င်္ဂလာပါခင်ဗျာ Common Ground အစီအစဉ်အောက်ကနေကျင်းပတဲ့မီစီမာရဲ့ချစ်သောအညာမြေစကားဝိုင်းအစီအစဉ်စတင်ပါပြီဒီအစီအစဉ်ကိုကျွန်တော်တို့နှစ်ပတ်တစ်ကြိမ်စနေည9:00 နာရီမှာပုံမှန်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်ပါတယ်ကျွန်တော်ကနောင်ပါခင်ဗျာဒီကနေ့ကျွန်တော်တို့ဆွေးနွေးဖို့ရွေးချယ်ထားတဲ့ခေါင်းစဉ်ကတော့ဝါရဲ့အထောက်အပံ့ရက်ဆိုင်မှုတော်လှန်ရေးအပေါ်ဘလို့တက်ရောက်မလဲဆိုတဲ့ခေါင်းစဉ်နဲ့ဆွေးနွေးသွားကြမှာဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ဒီပြီးခဲ့တဲ့ August လ20ရက်နေ့က UWSA ဝါတပ်ဖွဲ့ကဒီတော်လန်ရေးမြောက်ပိုင်းတပ်ဖွဲ့တွေဖြစ်ကြတဲ့ကိုကန့်တက် MNDAA ဟာလာဒီရှမ်းပြည်တိုးတက်ရေးပါတီ SSP နဲ့တအောင်းတက် TNLA တို့ကိုခေါ်ပြီးတော့မှသူတို့ရဲ့အခက်အခဲတွေနဲ့ပတ်သက်ပြီးဆွေးနွေးပွဲဖိတ်ခေါ်ပြီးတော့ပြောပြခဲ့တဲ့သတင်းတွေကျွန်တော်တို့ဖတ်ရပါတယ်အဲ့ဒီဆွေးနွေးပွဲမှာဝါတပ်ဖွဲ့ UWSA ကသူတို့အနေနဲ့PR တွေနဲ့ကျွန်တော်သူတို့ရင်ဆိုင်နေရတဲ့အတွက်ကိုဒီနောက်မှာပေါ့နော်ဒီတပ်ဖွဲ့တွေအပေါ်မှာစစ်ရေးအကူအညီဘလို့အကူအညီမျိုးကိုမှပံ့ပိုးကူညီတော့မှာမဟုတ်တဲ့အကြောင်းတရားဝင်ထုတ်ပြောခဲ့တာဖြစ်ပါတယ်ခင်ဗျအဲ့တော့ဝါတပ်ဖွဲ့ရဲ့ဒီလိုဆုံးဖြတ်ချက်ကတော်လှန်ရေးအပေါ်ဘလို့တက်ရောက်မှုတွေရှိလာနိုင်မလဲစစ်ရေးနိုင်ငံရေး PR တွေကြုံနေရတဲ့အချိန်မှာစိန်ခေါ်ချက်တွေကိုဘလို့ကြော်ဖြတ်ကြမလဲဆိုတဲ့အကြောင်းဒီနေ့မှာကျွန်တော်တို့ကြကြပြန့်ပြန့်ဆွေးနွေးသွားကြမှာဖြစ်ပါတယ်အဲ့တော့ဆွေးနွေးဖို့အတွက်ကျွန်တော်ဖိတ်ကြားထားသူတွေနဲ့ကျွန်တော်မိတ်ဆက်ပေးခြင်းပါတယ်ကျွန်တော်3ဦးဖိတ်ထားပါတယ်ပထမတစ်ဦးကတော့ဦးမြင့်ထွေဖြစ်ပါတယ်ဦးမြင့်ထွေကတော့စကိုင်း Federal Unit လွှတ်တော်ကဖြစ်ပါတယ်နောက်တစ်ဦးကတော့ဒေါက်တာလှကျော်စောဖြစ်ပါတယ်ဆရာမဒေါက်တာလှကျော်စောကတော့တရုတ်မြန်မာအရေးလေးလာသုံးသပ်သူတဦးလည်းဖြစ်ပါတယ်နောက်တစ်ဦးကတော့ကိုစိုးဝင်းဆွေဖြစ်ပါတယ်ကိုစိုးဝင်းဆွေကတော့စကိုင်းဖိုရန်ကဖြစ်ပါတယ်စကိုင်းဖိုရန်ကအဖွဲ့ဝင်တဦးလည်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မီစီမာရဲ့ချစ်တော်ညာမြေစကားဝိုင်းအစီအစဉ်မှာပါဝင်ဆွေးနွေးကြတဲ့ဦးမြင့်ထွေးဆမဒေါက်တာလက်ကျော်စောကိုစိုးဝင်းဆွေကျေးဇူးအထူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဲ့တော့ကျွန်တော်ဒီနေ့အစီအစဉ်ကိုကျွန်တော်ဆမဒေါက်တာလက်ကျော်စောနဲ့ကျွန်တော်အရင်ဆုံးစလိုက်ချင်ပါတယ်ဆမဆိုတော့ဒါကျွန်တော်တို့စောစောကပြောခဲ့တဲ့အတိုင်းပေါ့လေဒါဝတ်တက်ဖွဲ့ကတော့သူတို့မှတခါမှမကြုံဘူးတဲ့အခက်အခဲတွေနဲ့ရင်ဆိုင်နေရတဲ့အတွက်ကိုဒါသူတို့အနေနဲ့ဒီခုနကပြောတဲ့ကျွန်တော်ကိုကန့်တက် MNDAA တအောင်းတက် TNLA နဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP တို့ကိုသူတို့ရဲ့ထိန်းချုပ်နေမြေတွေကိုဖိတ်ခေါ်ပြီးတော့ဒီအဖွဲ့တွေကိုသူတို့အနေနဲ့နောက်မှာဘလို့စီရဲ့ကူညီမျိုးကိုမဆိုထောက်ပံ့ပေးတော့မှာမဟုတ်တဲ့အကြောင်းဒီအပေါ်မှာနားလည်ပေးဖို့ဆိုတာမျိုးခေါ်ပြောတာကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဆိုတော့ဒါကဒီလိုမျိုးဝတ်တက်ဖွဲ့ရဲ့ဆုံးဖြတ်ချက်ကဘာကြောင့်ဖြစ်နိုင်မလဲဆရာမဘလို့သုံးသပ်လဲပေါ့နော်ဘာကြောင့်သူတို့အနေနဲ့ဒီလိုဆုံးဖြတ်ချက်မျိုးထုတ်ပြောလာတာဒီလိုဆုံးဖြတ်ချက်မျိုးကတခြားသောအခြေအနေနဲ့မတူဘူးပေါ့နော်နည်းနည်းထူးခြားတယ်လို့မြင်တယ်ဆရာမဘလို့သုံးသပ်ပါလဲခင်ဗျာသူတို့ပြောတာတွေတော့မှန်တယ်ဗျသူတို့မှ PR တွေကြီးတယ်ဆိုတာဘာဖြစ်လို့လဲဆိုတော့ခမားတို့လည်းသိရပဲလीနော်ကျမတို့ကအဲ့ပန်ဆန်းကထွက်လာကြတဲ့လူတွေဗျနော်လွန်ခဲ့တဲ့အနှစ်30ကထွက်လာကြတာပန်ဆန်းမှာနေခဲ့တော့ကအခြေအနေနဲ့အခုသူတို့ပြောတဲ့ဟာတွေဘာတွေကိုကျမတို့လေ့လာကြည့်တဲ့အခါမှာသူတို့ပြောတဲ့ဘယ်လိုကောမလဲ PR တွေအခက်ခဲတွေဆိုတာတကယ်ပဲဗျနော်အဲ့တော့ဒါတွေအားလုံးကဘာနဲ့ဆက်ဆက်နေလဲဆိုတော့သူတို့နယ်နိမိတ်နဲ့ကတ်နေတယ်နော်သူတို့နယ်ချင်းဆက်နေရတဲ့တရုတ်ပြည်နဲ့ပတ်သက်တယ်နော်အဲ့တော့တရုတ်ပြည်ရဲ့ policy အပြောင်းလဲဟာကျမတို့အဲ့လိုကတ်နေတဲ့အဖွဲ့တွေအပေါ်နော်ကိုဒူးကိုချုံကိုဟာကိုမရက်တည်နိုင်ရင်ဒီလိုပဲကြရဲ့အဲ့တာပဲနော်ဒါကျမတို့လည်းခံခဲ့ရပြီးပြီအဲ့တော့အခုဒီလိုဖြစ်တာကဒီလိုစချင်းတုန်းကတရုတ်ပြည်ကအစိုးပိုင်းတုန်းကနော်1990 2000ပိုင်းတုန်းကဆိုလို့ရှိရင်သူတို့ကတကားဖွင့် policy ပေါ့တကားဖွင့် policy နဲ့သူကအရင်နည်းတွေများဝင်ရေးအတွက်သူကဖိတ်ခေါ်တဲ့ကာလဖြစ်တဲ့ခါကြတော့နော်တရုတ်ပြည်မှာကျမတို့အထူးသဖြင့်အခုလိုယူနန်ကခွန်မယ်မြို့ဆိုသူကမြို့တွေအများကြီးချဲ့တယ်ဗျအဝေးတွေချဲ့ပြီးတော့သူတို့တောင်တွေဘာတွေဖြိုပြီးတော့တောင်မြို့တွေဘာတွေအကုန်ဆောက်ပြီးတော့သူကအဲ့မှာလာဝယ်တဲ့လူတွေအားလုံးကိုတရုတ်နိုင်ငံသားလက်မှတ်ပေးတာဗျအဲ့တော့အဲ့ကာလကခင်ဗျားတို့မှတ်မိမလားမသိဘူးနဝတနာဖခက်မှာနော်ငင်းငင်းယူတဲ့ကျမတို့တွေကိုအကုန်မောင်းကျမတို့ဘက်ကပါရှစ်ဖွဲ့ကွဲသွားတာဖြစ်တာနော်အဲ့ငင်းငင်းအဖွဲ့ကိုဘိုခင်ညွန့်တို့ထောက်လိုင်းကြီးကအကုန်ဝိုင်းပြီးတော့ဆွဲလိုက်ပြီးတော့
စီးပွားရေးကိုခင်ဗျားတို့လုပ်ချင်တာလို့နိုင်ငံရေးကိုနောက်လာတဲ့အစိုးရနဲ့မှပြောတော့ကျွန်တော်တို့နဲ့နိုင်ငံရေးမဆွေးနွေးနဲ့အပြစ်ခိုက်သွားရစဲထားဆိုပြီးတော့စီးပွားရေးလုပ်ခွင့်ပြီးတော့အဲ့ကာလမှာဒါကတော့အားလုံးလည်းသိပါတယ်နော်ဟိုနေဘိန်းတို့ဟိုနေတို့ဘာတို့ ਨੇ အကြီးအကျယ်ပွားသွားကြတာနော်အဲ့ဒီဝါနယ်ပဲဖြစ်ဖြစ်မိုင်းလာပဲဖြစ်ဖြစ်ကျန်တဲ့ဟာတွေကိုကန်းတို့ဘာတို့အကြီးအကျယ်ပွားကုန်တော့သူတို့ကဒီငွေမဲတွေကိုငွေပြူဘယ်လိုလုပ်လဲဆိုတော့တရုတ်ပြည်မှာအိန္ဒိယတွေဝယ်တယ်ဝယ်ပြီးတဲ့အခါကျတော့သူတို့ကတရုတ်မှတ်ပုံတင်နေရနော်အဲ့တရုတ်မှတ်ပုံတင်နေရပြီးတော့ငွေတွေကြီးနေလဲဒီကဘန်ဒီပါထားတယ်အဲ့ကာလာကတရုတ်ပြည်ကခုနကကျွန်မပြောလို့ investment friendly atmosphere လို့ခေါ်တယ်သူများနိုင်ငံကငွေများများဝင်လာရေးအဲ့ဒါပဲသူတို့ဟိုနေပြတာဖြစ်နောက်ပိုင်းကျတော့2013မှာအခုရှီကျင်းပင်တက်လာတဲ့အခါကျတော့တွေ့တော့တာပေါ့ဗျာနော်ဒီအဲ့ငွေတွေကြီးတွေကိစ္စတွေဘာတွေတွေ့တော့အဲ့ဒါမှရင်ဟိုခုနကြားဖြတ်လို့ပါတို့ခင်ဗျားတို့ကြားဘူးမယ်နော်အဲ့ဒီလုတ်တဲ့လူတွေပါအကုန်လိုက်ခွန်နေပြီးတော့ဟို132ခွန်ကအဲ့ဒါမြတ်သွားတာတရုတ်ကလည်းအဲ့ကြားဖြတ်အဖွဲ့တွေကိုဖမ်းကျင်နေတယ်ကိုကန်းကလည်းသူ့နဲ့သူပြန်ရရေးကိုပြန်တိုက်ချင်တယ်အဲ့မှာအကျိုးကျေးဇူးတွေသွားတိုက်ညီလို့ကိုကန်းက132ခွန်တော်တော်အောင်မြင်သွားတာအဲ့တော့ဝါမှာလည်းဒီလိုပဲဝါကအဲ့ကြားဖန်လုပ်ငန်းတွေပါတွေကအများကြီးလုံတာခေါင်းဆောင်တွေရောဘာတွေရောပေါ့ဗျာအဲ့တော့တရုတ်ပြည်ကပြေးသွားတဲ့လူတွေလည်းတပုံကြီးပဲအဲ့တော့အဲ့တရုတ်ဘက်ကအဲ့ဒီဒုဦးစီးချုပ်တယ်ဒုစစ်ဦးစီးချုပ်ကိုအဲ့ကြားဖြန့်လုပ်ငန်းနဲ့ပတ်သက်လို့တရုတ်ကလိုချင်တယ်ဆိုပြီးဝါကိုတောင်းတယ်တောင်းတော့အဲ့လူကအစတွေကသူတို့ဒီကအရာရှိတွေဘာတွေနဲ့ဆက်ဆံရေးတွေဘာတွေကောင်းနေတဲ့တူတယ်သူက2023တုန်းကသူကဟိုတင်ပြတယ်တဲ့ငါသွားပြီးတော့ငါပဲဖြည့်ရှင်းမယ်ပေါ့ဆိုပြီးလာတာတရုတ်ကကောက်ဖမ်းထားလိုက်တာသူကခုနပြောသလိုတရုတ်နိုင်ငံသားမှတ်ပုံတင်လည်းရှိတာ哦ရှိတဲ့အခါကျတော့ဖမ်းလိုက်ရုံမကဘူးသူ့ရဲ့ငွေတွေအားလုံးမှာခဲပလိုက်တာနောက်ပိုင်းကျတော့သူ့ငွေတွေနဲ့မဟုတ်ဘူးဟိုနင်းကဝါတာဖွဲရထားတဲ့ငွေတွေကြီးတွေပါတယ်အားလုံးကိုဟိုခဲပလိုက်တာဒါကြောင့်သူတို့ဗာလဲအခက်ခဲကြီးတယ်ပါတယ်လို့ပြောတာအမှန်ပဲနော်အဲ့တော့နောက်တော့တရုတ်ဘက်ကတောင်းတယ်လူတွေတောင်းတော့သူတို့ရှိမှရှိတဲ့လူဖမ်းလို့ရတဲ့လူတွေပေးပါတယ်ဒါပေမဲ့အရေးကြီးတဲ့လူနှစ်ယောက်ကလွတ်သွားတယ်တဲ့လွတ်သွားပြီးတော့အဲ့နှစ်ယောက်ကိုဘလို့မှရှာမရတာကိုတရုတ်ကလည်းတော်တော်စိတ်ဆိုးပြီးတော်တော်ဖိအားပေးတယ်ပြောတယ်အဲ့တော့အဲ့လူနှစ်ယောက်ကျမကြည့်တာခမားတို့လည်းကြားဘူးလားမသိဘူးဗျဟိုဒီစစ်ကောင်စီမှာအစောပိုင်းလေဟိုနေဒေါ်အောင်ဆန်းစုကြည်တို့ဘာလို့ဖမ်းတဲ့ထဲမှာတော့ပါပါတယ်ဗျာဘသူပြည်ထောင်ရေးဝန်ကြီးလေဗိုလ်ချုပ်စိုးထွတ်လာပါလားနော်အဲ့ဒီလူအဖမ်းခံရတဲ့ကိစ္စအဲ့ဒါတွေနဲ့ဆက်တယ်ထင်တယ်တရုတ်ကမင်းအောင်လှိုင်ကိုတိုင်တယ်လို့ပြောတယ်သူကအဲ့တချို့လူတွေကိုဗီဇာကဒေါ်လာသိန်းနဲ့ချီပြီးသားနဲ့ချီပြီးပေးထုတ်ပေးတယ်ပြောတယ်အဲ့နှစ်ယောက်ကအဲ့လိုလွတ်သွားတာအဲ့ဒါကိုတရုတ်ကတိုင်လို့အခုဘိုးဆိုးထုတ်ကိုဖမ်းပြီးထောင်ထဲထည့်ထားတာပေါ့ဗျာအဲ့လိုကြားတယ်လေအဲ့ဒါကအပြင်သတင်းဘလောက်ဟုတ်လဲမဟုတ်လဲမသိဘူးเนาะအဲ့တော့အဲ့ဒီဟာတွေကအခုဝါကိုတဖြည်းဖြည်းဖိအားပေးလာတာပေါ့ဝါအရင်တော့တော်တော်ချမ်းသာပုံရတယ်ဗျဘာဖြစ်လို့လဲဆိုတော့တရုတ်ကသူတို့ခမားတို့ကြားမလားမသိဘူးစစ်ကော်မရှင်ဒုဥက္ကဋ္ဌဗိုလ်ချုပ်ကြီးတယောက်ကိုဖမ်းပြီးတော့ပေးတံပေးတယ်အဲ့ဗိုလ်ချုပ်ကြီးကိုဝါကဒေါ်လာ9 သန်းဟိုနေပါလေလက်ထိုးဘူးတဲ့လက်နဲ့တွေဝဲဖို့ဆိုတာဖြစ်နိုင်တယ်။ဘာဖြစ်လို့လဲဆိုတော့တရုတ်စစ်တပ်ကအစောပိုင်းတော့သူက upgrade တွေလုပ်တာ哦သူလက်နဲ့တွေကိုအဆင့်မြင့်လို့တော့ဟိုနေမပြုတ်တဲ့ဟာတွေကိုထုတ်ရောင်းတယ်ဗျာလက်နဲ့ဈေးကွက်ကိုထုတ်ရောင်းတာတွေရှိတယ်အဲ့ဒါဝါကတော်တော်ရလိုက်တယ်ပြောတယ်အဲ့တော့အဲ့ဒီပြဿနာတွေပေါ့ဗျာအခုတရုတ်က policy ကပြောင်းပြီးတော့ဟိုတုန်းကအဲ့ငွေတွေပေါ့နော် gray money လို့ကသူတို့ကခေါ်တယ် gray money ဆိုတာဘယ်လိုခေါ်မလဲဖြူစင်ရထားတဲ့ဟာလည်းမဟုတ်ဘူးလုံးဝကြီးမှောင်ခိုလည်းမဟုတ်ဘူးကြားထဲမှာဒီဥပဒေအရလက်တလုံးကြားလေးတွေလုတ်အဲ့ဟာတွေကိုအခုတရုတ်ကအကြီးကျယ်လိုက်ပြီးပိတ်ထားဆိုတာမှာဟိုနေနေတော်တော်များများပါတယ်ထင်တယ်ခမည်းတော်ကြားမယ်ထင်တယ် MNDAA ကဖမ်းပြီးပို့လိုက်တဲ့ဗါလဲပိုင်ဆက်ချင်းတို့မီတို့ဘာတို့အဲ့ဓာတွေပဲသူတို့ကအကုန်လုံးတရုတ်မှတ်ပုံတင်နေရှိတယ်ထို့အတူပဲသူတို့ကမှတ်ပုံတင်နှစ်ခုကင်ထားတာပေါ့ဗျာတချို့တရုတ်တွေကလည်းအဲ့ဒီဝါတို့ကိုးကားတို့ရှိသွားပြီးတော့ဟိုတုန်းကပေါ့နော်နဝတနာဖခေတုန်းကမှတ်ပုံတင်တွေလုပ်ပေးတာ哦အဲ့တုန်းကသူတို့ကဗမာမှတ်ပုံတင်တွေလည်းရထားတာအဲ့ဒီဟာတွေနဲ့ဗမာပြည်သွားပြီးစီးပွားရေးလုပ်နေတဲ့လူတွေလည်းရှိတာပဲ
အဲ့တော့အဲ့ဒီပြဿနာတွေကိုဝါနောက်ပိုင်းကျတော့မဖြေရှင်းနိုင်တော့ဘူးထင်တယ်တရုတ်ကလည်းဖိပြီးရင်သူတို့ငွေတွေပါအကုန်လုံးဟိုနည်းပြုတော့ဝါကဒီဥစ္စာထုတ်လိုက်တာထူးခြားတယ်ခုနခမများပြောသလိုပဲကျမကြည့်တာတော့ဒီလိုဖြစ်နိုင်တယ်တဲ့သူကဟိုသူတို့မကူညီနိုင်တာကိုလည်းဟိုရှင်းပြတာနောက်တစ်ခုကတရုတ်ကိုလည်းဖိအားပေးတဲ့သဘောထင်တယ်ကျမတရုတ်ကိုဗမာပြည်သူတွေကမုန်းတီးသွားပြီးတော့တရုတ်ကသူတို့ကိုပြန်ဖြေလျှော့ပေးဖို့ပါဖို့အဲ့ဒီဟာလည်းရည်ရွယ်ပုံရတယ်ကိုယ့်ဟာကိုတိုးတိုးတိတ်တိတ်ခေါ်ပြီးပြောလဲရတဲ့ကိစ္စလေဒါဟိုဘယ်လိုခေါ်မလဲစင်ဟိုနေ့ဖွင့်ပြီးတော့ပြောတာကအပြန်အလှန်ဖိအားပေါ့သူတို့မှဖိအားကြီးတယ်ဆိုတာလည်းဟုတ်တယ်တရုတ်ကတော်တော်ဖိအားပေးတာမှန်တယ်အဲ့ဒါကိုသူတို့ကပြန်ပြီးတော့တရုတ်ကိုပြန်ဖိအားပေးတာလည်းဖြစ်ကောင်းဖြစ်နိုင်တယ်အဲ့ဒါပါပဲဗျအခြေခံကတော့ဟုတ်ကဲ့ပါဆရာမဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့ကျွန်တော်ဆရာမြင့်ထွေးဘက်ကိုကျွန်တော်ဆက်ပြီးလှည့်ပေးလိုက်ချင်တာပါဆိုတော့စောစောကပြောသလိုဒါတရုတ်ကဝါကိုဖိအားပေးတယ်ဝါကလည်းဒီဘက်ဒါသူနဲ့နှိစက်တဲ့တိုင်းသားတပ်ဖွဲ့တွေကိုထပ်ပြီးဖိအားပေးတာပေါ့နော်ဆိုတော့ဒါပြောမယ်ဆိုရင်တော့ဒါတရုတ်ရဲ့ဂျားဝင်မှုနဲ့ຫນွေဦးတော်လှန်ရေးကလည်းအခုအချိန်မှာစစ်ရေးအရတခန်းရက်နေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ကိုပြဿနာနဲ့ကိုလုံးပန်းပြီးတော့မှဒါပြဿနာတွေပဲဖြေရှင်းနေရတဲ့အခါဒီစစ်ရေးကရှေ့မရောက်တဲ့အခြေအနေဖြစ်နေတယ်ပေါ့နော်ဒီလိုအချိန်မှာဒီအာဏာသိမ်းစစ်တပ်ဘက်ကလည်းသူဒီတခြားနိုင်ငံတွေကသူရုရှားတရုတ်စသဖြင့်သူအကူအညီတွေယူပြီးတော့မှဒီလိုအချိန်မှာသူအချက်ကောင်းကိုယူပြီးတော့မှစစ်ကြောင်းပြန်ထိုးတော့ဒါရှမ်းမြောက်ကတချို့မြို့တွေကိုဒီစစ်တပ်ကပြန်ရသွားတဲ့အခြေအနေကျွန်တော်တို့တွေ့နေရပါတယ်အဲ့တော့ဒီလိုမျိုးအကုန်လုံးကဆက်နေတဲ့အခါဝတ်တက်ဖွဲ့ရဲ့ဒီလိုဆုံးဖြတ်ချက်ကတော်လန်ရေးအပေါ်မှာဘယ်လိုတက်ရောက်နိုင်တယ်လဲတက်ရောက်မှုဘယ်လောက်ကြီးမှတယ်လဲဒီဒါနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးစေချင်ပါတယ်ခင်ဗျာဟုတ်ကဲ့စောစောဆရာမပြောသလိုပဲလေဒါကတူးတိတ်ဖြည့်ရှင်းလို့ရတဲ့ပြဿနာဒါတစ်ချက်ပေါ့နောက်တစ်ချက်ကခုနပြောသလိုပဲမထုတ်ပြန်ပဲနဲ့ရိုင်းထားလိုက်ရတဲ့ကိစ္စပေါ့နော်ဒါအားလုံးပေါ့နော်ကျွန်တော်တို့မှာဟိုဒါကတော့အဖွဲ့အစည်းတစ်ခုကို implementation လုပ်တဲ့အဖွဲ့အစည်းတိုင်းကြုံရတဲ့ပြဿနာမျိုးပါအဓိက PR ဆိုတာကျွန်တော်တို့မှာရှိတာပဲလေ PR ဆိုတာရှိတယ်တွန်းအားဆိုတာရှိတယ်ဒါကိုကြီးကျယ်ဖြစ်အောင်ထုတ်ပြောလိုက်တယ်ဆိုကြတဲ့ကကျွန်တော်တို့ကလည်းဘာလဲဆိုတာစဉ်းစားတာဟာဘာလဲပေါ့ဒါကမထူးဆန်းတဲ့ကိစ္စကြီးတရုတ်ကလိုဖိမယ်ကြက်မယ်ထုတ်တူပဲသူတို့လိုချင်တဲ့ဟာကိုခိုင်းနေတာဒါကကျွန်တော်တို့သိနေတာပဲလေဒါကြီးကိုဟိုဆရာမပြောသလိုဘာလို့ထုတ်ပြောတာလဲဆိုတော့ကောင်တာအထက်ပြန်လှုပ်ချင်တာလည်းဖြစ်နိုင်တယ်နောက်တစ်ချက်ကဟိုပွင့်လေးတွေကျွန်တော်တို့ကတော့နားလည်လိုက်တာတော့ဘယ်ပြပြီးညာဝိုက်ဖို့ရှိနိုင်တယ်လို့လည်းတစ်ချက်တွေးတာဒီလောက်နေနမိတ်မိုင်းထောင်ချီဆက်နေတဲ့ border cross ဖြစ်နေတဲ့နေရာမှာဘာနဲ့ပိတ်မှာလဲရိုးရှင်းလေးပေါ့နော်သူလှုပ်ချင်ရင်လှုပ်ပြီးလို့ရတယ်ဒါပေမဲ့ဘာကြောင့်ဒီလိုထုတ်ပြန်တာလဲဆိုတော့နောက်ကွယ်ရည်ရွယ်ချက်ကတော့ဘယ်ပြပြီးညာဝိုက်ဆရာရှိလို့လဲဖြစ်နိုင်ပါတယ်အမှန်တကယ်လဲသူ့ပေါ်မှာရှိနေတဲ့အခက်အခဲကိုဟိုနားလဲအောင်ဟိုထုတ်ပြန်ကြေညာတာလဲဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့ဟိုဒီအချိန်ဒီမှာတော့ထုတ်ပြန်ကြေညာခြင်းကြားသိရတဲ့အချိန်မှာတော့ကျွန်တော်တို့လဲshort တော့မဖြစ်ဘူးဘာလဲဆိုတော့ထင်တယ်ဒီပေါ်မှာတော်လန်ရေးပေါ်မှာတက်ရောက်မှုရှိလာနိုင်သလားဆိုတော့ရိုးကြည့်ရင်ကတော့ဟိုတေချာပေါက်ရှိလာနိုင်ပါတယ်ဘာပဲပြောဟိုကျွန်တော်တို့အလုံးလုံးကြတဲ့အခါမှာကာယအားညာနာစိတ်ခွန်အားတွေများစွာတဲ့ကစိတ်ခွန်အားဆိုတာလည်းအရင်အရေးပါအောင်မြင်လို့စိတ်ကိုယ့်ရဲ့မိတ်ဆွေတွေ background တွေညီညွတ်တယ်လို့ဆိုတာအင်မတန်မှခွန်အားတည်းဖြစ်တယ်ပေါ့နော်အဲ့ဒီအချိန်မှာပဲခုလိုမျိုးပဲဖြစ်တယ်ထုတ်ပြန်ကြေညာတယ်ဆိုတော့စိတ်ဓာတ်ပိုင်းဆိုင်ရာတော့ဟိုခွန်အားတော့ကျတာဒါပေမဲ့ခုနလိုပြန်သုံးသပ်တယ်ဆရာမစောဆွေးနွေးသလိုပဲကျွန်တော်တို့ပြန်သုံးသပ်တဲ့အခါမှာဒါအကြောင်းမဲ့မဟုတ်ဘူးဆိုတာလည်းကျွန်တော်တို့နားလည်တယ်ဆိုတော့အကျိုးတရားမှုတော့ရှိတယ်တို့တူပဲတေချာတာတစ်ခုကတော့ဟိုကူညီပေးနေတယ်ဆိုတဲ့မိတ်ဆွေကနေကူညီမပေးတော့ဘူးလို့ထုတ်ပြန်ကြေညာပေးလိုက်တဲ့အကျိုးတရားမှုကတော့ဒါတော်လန်ရေးပေါ်မှာတော့အကျိုးတရားမှုရှိတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ပါဆိုတော့ကျွန်တော်ကိုစိုးဝင်းစုဖက်ကိုကျွန်တော်ဆက်ပြီးလှည့်ပေးခြင်းပါတယ်အဲ့တော့ဒါကျွန်တော်တချို့ဟိုခုနကဆရာဦးမြင့်ထွေးဆွေးနွေးသလိုပေါ့နော်ဒါဒီပေါ်မှာတော့အကျိုးသက်ရောက်မှုတွေတော့ရှိကြတယ်ဘာလို့လဲဆိုတော့အကုန်လုံးကဆက်နေတဲ့အခြေအနေတစ်ခုအောင်မှာဒါအနေနဲ့အများတော့အကျိုးသက်ရောက်မှုတွေရှိကြပါတယ်အဲ့ဒီတော့ဒီUWSA ကလည်းတချို့ comment တွေမှာမှန်ကြတာပေါ့နော် UWSA ကလည်းတရုတ်လိုပဲပေါ့နော်မီဇာတစ်ဖက်ရေမုတ်တစ်ဖက်နဲ့လက်ကင်ဆွဲထားတယ်ဒါ Federal Democracy ကိုမလိုလားတဲ့ဆိုတာမျိုးတချို့ပုံဖော်ကြတာရှိကြတယ်ပေါ့နော် UWSA အပေါ်မှာဒီဒါနဲ့ပတ်သက်ပြီးတော့ကိုစိုးဝင်းဆိုအနေနဲ့ဘယ်လိုရှုမြင်သုံးသပ်ပါသလဲခင်ဗျကျွန်တော်အနေနဲ့တော့ဒီရန်ကြီးထူးကြတယ်လို့တော့မထင်ပါဘူး။ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီနယ်ဆက်ပေါ့ကျွန်တော်တို့ဒီဗမာပြည်ရဲ့
ထဝီရဟိုကနေဆက်မှာအင်အားကြီးနိုင်ငံနှစ်နိုင်ငံရဲ့ဂျားထဲမှာနေရတဲ့အခြေအနေရှိတာပေါ့နေရတဲ့အခြေအနေရှိတော့တရုတ်ဘက်ချမ်းမှာမဟုတ်ပါဘူးအိန္ဒိယဘက်ချမ်းမှာလည်းဒီလိုပါတရုတ်ဘက်ချမ်းဆိုရင်တော့တရုတ်အနေနဲ့ဆိုရင်နေဆက်ကကျွန်တော်တို့ဒီလက်နက်ကအင်အားစုတွေတော်လိုင်းအင်အားစုတွေနဲ့ဗမာစစ်တပ်နဲ့ဂျားထဲမှာနိုင်ငံရေးကစားတယ်ပေါ့ဗျာနိုင်ငံရေးကစားပြီးတော့သူ့ရဲ့အကျိုးမြတ်ထုတ်တယ်အကျိုးမြတ်ရှာတယ်ဆိုတဲ့ကိစ္စကခုမှလည်းမဟုတ်ဘူးပေါ့ပွင့်လင်းပြောရရင်ကျွန်တော်တို့မမွေးခင်ကနေရတော့ပြောလို့ရတယ်တောက်လျှောက်ဒီလိုလှုပ်လာတာဒီလိုဖြစ်လာတဲ့ကိစ္စရန်ကြီးထူးဆန်းတဲ့ကိစ္စတော့မဟုတ်ဘူးပေါ့အဲ့တော့နေဆက်မှာရှိတဲ့တော်လိုင်းအင်အားစုတွေလက်နက်ကိုင်အင်အားစုတွေအနေနဲ့ကလည်းဒီအခြေအနေရောက်ရင်ဒီလိုဖြစ်တဲ့ဆိုတာသူတို့လည်းကတွက်ဆပြီးသားပေါ့အဲ့ဒါကြောင့်ကျွန်တော်ကတော့ရန်ကြီးထူးကြတယ်လို့တော့မမြင်ဘူးနှစ်ပိုင်းတော့မြင်တယ် on paper မှာသွားနေတာတွေကတစ်မျိုးပေါ့ဗျာနောက်ကျွန်တော်တို့ ground မှာသွားနေတာတွေကတစ်မျိုးပေါ့အဲ့တော့ on paper မှာတော့ diplomat အရာ diplomacy သဘောအရာဒါကျွန်တော်တို့တွေ့ကြတယ်စုံကြတယ်လက်မှတ်ထိုးကြတယ်ကြီးညာချက်တွေထုတ်ပြန်ကြတယ်ဆိုတော့ဒီနိုင်ငံရေးကတစ်မျိုးသွားနေတာပေါ့ဒါပေမဲ့တကယ်လက်တွေ့ ground မှာကြာတော့လေဒါတစ်မျိုးသွားနေတာကျွန်တော်တို့ကိုယ်တိုင်လည်းဒီလိုသွားပြီးတော့ရုန်းကန်နေရတာလေအများကြီးရှိတော့ဒီအခြေအနေပေါ်မှာကျွန်တော်တို့စောက်ရမိပါတယ်နောက်တစ်ခုကခုနကဒီဆရာမကြီးဆွေးနွေးသွားတယ်လို့ပေါ့တရုတ်က policy change တာလေတော်လိုင်းရေးစကားကမှာတော့သူအခြေအနေစောင့်ကြည့်ပြီးတော့နောက်ပိုင်းမှာတော့သူဒါမင်း online ဘက်ကိုပြက်ရက်တည်တဲ့ပုံစံမျိုးတွေ့ရတယ်ပေါ့ဗျာနောက်ဆုံးဒီခုလုံးမဲ့အတူရောင်ရွေးကောက်ပွဲဟိုတော့မှတရုတ်ဘက်ကထောက်ခံနေဆိုတာလို့ဒါထုတ်ပြောတာတွေရှိတော့ဒီဟာရဲ့တစ်စိတ်တစ်ပိုင်းအားဖြင့်ကနေဆက်မှာရှိတဲ့လက်နက်ကိုင်အင်အားစုတွေအပေါ်မှာလာပြီးတော့တက်ရောက်မှာပဲပေါ့ဗျာအဲ့တော့မင်း online ရွေးကောက်ပွဲအောင်မြင်ရေးအတွက်ကတစ်ရှိန်ကြီးရောကြဖို့လိုတယ်နိုင်ငံရေးရအသာစီးရဖို့လိုတယ်မင်း online ဘက်ကအဲ့လိုရဖို့အတွက်ဆိုရင်နေဆက်မှာရှိတဲ့အဓိကကျွန်တော်တို့ဒေါ်လာရေးမှာအရှင်းမြစ်တို့ယူဆလို့ရပွဲရှိတဲ့ဒီလက်နက်ကိုင်အင်အားစုတွေကိုတရုတ်ကဘယ်လိုပြန်ပြီးဖိအားပေးမလဲပေါ့ဆိုတော့ဒါတွေကအဓိကကတော့ဒီမင်း online ရဲ့နိုင်ငံရေးကြိုးစီးပွားတနည်းအားဖြင့်ပြောရင်တရုတ်ရဲ့နိုင်ငံရေးကြိုးစီးပွားအောင်မြင်ရေးအတွက်ဒါကစားနေတဲ့ယူဟာတွေတဲကဒါအစိပ်ပိုင်းတည်းရလို့ပဲကျွန်တော်မြင်ပါတယ်ဗျာဟုတ်ကဲ့ပါကျွန်တော်ဆမဒေါက်တာလှကျော်စောဘက်ကိုကျွန်တော်ဆက်ပြီးသွားခြင်းပါတယ်အဲ့တော့ခုနကပြောသလိုပေါ့လေတရုတ်ကတော့တရုတ်ကသူကငိမ့်ချမ်းရေးကိုလိုချင်တယ်သူ့နေဆက်မှာတည်ငြိမ်အေးချမ်းရေးကိုသူကလိုလားတယ်အဲ့တော့မင်းအောင်လှိုင်ကလည်းစစ်တပ်ကလည်းရွေးကောက်ပွဲကျင်းပဖို့လုပ်မယ်အဲ့တော့ဒီရွေးကောက်ပွဲကိုတရုတ်ကထောက်ခံတယ်ဆိုတာမျိုးလေတရုတ်ဘက်ကတရားဝင်ထုတ်ပြောထားတဲ့ဟာတွေရှိပါတယ်အဲ့တော့ဒီအခုချိန်မှာဆိုရင်တရုတ်ကဒီမြောက်ပိုင်းကတိုင်းဒေသဖွဲ့တွေကိုဖိအားပေးပြီးတော့တစ်ဖက်မှာစစ်တပ်ရဲ့ရွေးကောက်ပွဲအောင်မြင်အောင်ဒါတစ်ဖက်တနည်းတစ်ပုံနဲ့ဒါထောက်ပံ့ပေးနေတဲ့သဘောလို့ရှုမြင်သုံးသပ်လို့ရတာပေါ့နော်အဲ့တော့ဒီခုနကပြောသလိုဒီအဓိကတော့စစ်တပ်ရဲ့ရွေးကောက်ပွဲကဒီဘက်ကမြောက်ပိုင်းအဖွဲ့တွေကစစ်ရေးဘလောက်တိုင်းတာဒီလှုပ်ရှားနိုင်လဲဆိုတဲ့အပေါ်မှာမူတည်ပြီးတော့အောင်မြင်တယ်မအောင်မြင်ဘူးဆိုတာကနိုင်ရှင်သုံးသပ်လို့ရတဲ့အခါကျတော့ဒီမြောက်ပိုင်းအဖွဲ့တွေအနေနဲ့အခုလိုစစ်ရေးအကူအညီတွေရက်ဆိုင်လိုက်တဲ့အတွက်ကိုသူတို့မှာဘလို့အခက်အခဲတွေရှိသွားစေနိုင်တယ်လေပေါ့နော်ဆရာမလည်းပြီးတော့ဒီຫນွေဦးတော်လှန်ရေးတပ်တွေအပေါ်မှာရောဘယ်လောက်ထိတက်ရောက်မှုကြီးမှမလဲဆရာမဒီအခြေအနေနှစ်ခုကိုဆရာမနည်းနည်းဆွေးနွေးသုံးသပ်ပေးစေချင်ပါတယ်ခမားပြောတဲ့ပထမပိုင်းမှာစစ်ကောင်စီလုံးမဲ့ရွေးကောက်ပွဲကိုတရုတ်ကထောက်ခံတယ်ဆိုတာဟုတ်တယ်ဒါပေမဲ့တရုတ်ပြောတဲ့ရွေးကောက်ပွဲနဲ့စစ်ကောင်စီလုံးမဲ့ရွေးကောက်ပွဲကသဘောထားချင်းမတူဘူးဗျတရုတ်ကဟိုတနေ့ကနိုင်ငံခြားရေးဝန်ကြီးဦးသန်းဆွေကလာတယ်လေကျမတို့ဒီနားမှာပဲသူတို့မဲခေါင်နဲ့လန်ချန်းနိုင်ငံများအစည်းအဝေးမှာအဲ့မှာဝမ်ယီထပ်ပြောတာတခုရှိတယ်အားလုံးပါဝင်တဲ့နော်ပြည်သူလူထုကလည်းထောက်ခံတဲ့ပြည်သူလူထုလည်းအားလုံးပါဝင်တဲ့ရွေးကောက်ပွဲဖြစ်လာမယ်ဆိုတာအဲ့စကားတခုပါတယ်သူက all inclusive လို့ပြောထားတာနော်အဲ့တော့မင်းအောင်လှိုင်ကရွေးကောက်ပွဲဆိုပြီးတော့အဖျားဆွတ်ပြီးတော့ဒါပြောတာတရုတ်ကအဲ့လိုပြောထားတာဖြစ်တယ်ပြီးတော့ဒီရွေးကောက်ပွဲကပြည်သူလူထုထောက်ခံမှသာလေငြိမ်းချမ်းရေးရနိုင်မယ်ဖွံ့ဖြိုးတိုးတက်နိုင်မယ်လို့ပါပြောတာ၃ချက်ပြောတယ်ဗျာကျွန်မမေ့သွားပြီနောက်တစ်ချက်ကနော်အဲ့ဒါဝမ်ယီကဥသန်းဆွေကိုပြောတဲ့စကားဒီမှာနော်ထို့အတူပဲကမ္ဘောဒီးယားနဲ့ထိုင်းနဲ့နိုင်ငံခြားရေးဝန်ကြီးနှစ်ယောက်ကိုလည်းသူကတွေ့ပြီးတော့အဲ့လိုခက်ဆန်ဆန်စကားတွေပဲပြောတာပဲဗျသဘောကခုနခမားပြောတာမှန်တယ်တရုတ်ကတကယ်ကမ္ဘာဘယ်နှကပြီဟာငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးပူးပေါင်းဆောင်ရွက်ရေးနော်ဒါ तू ကအဲ့ဒါကိုဘာကြောင့်ဒီလိုလုပ်နေရလဲဆိုတော့ကမ္ဘာရဲ့နိုင်ငံရေးစနစ်ကြီးတစ်ခုလုံးကအပြောင်းလဲဖြစ်နော်ကိုလိုစစ်ရေးတိုက်ပွဲပြီးတဲ့နောက်တနိုင်ငံတည်းကနော်အမေရိက
ဗါတယ်ဗိုလ်ကြလွှမ်းမိုးထားတဲ့ unipolar ပေါ့နော်တူးတဲ့ဗိုလ်ကြလွှမ်းမိုးရေးစနစ်ကိုအများပါတဲ့ဝင်ရိုးဆုံးအများပါတဲ့ multilateralism လို့ခေါ်တာပေါ့အများပါတဲ့စနစ်နဲ့အစားထိုးဖို့ကြိုးစားနေတဲ့ကာလကြီးမှာနော်အဲ့တော့အဲ့ဒီကာလကတိတ်ထူးခြားတယ်ကျမတို့ကမ္ဘာအခြေအနေကထူးခြားတယ်တို့အဲ့လိုအခြေအနေမှာတရုတ်ကလည်း तू ကအမေရိကန်ကအခုဒီကုန်သွယ်ရေးစစ်ပွဲဘာနဲ့အနိုင်ကျင့်တာတွေသိများတော့ဒါကိုပြန်တိုက်ဖို့အတွက် तू ကတနိုင်ငံနဲ့မဖြစ်နိုင်ဘူးဒါကြောင့်ကမ္ဘာတောင်ပိုင်းနိုင်ငံများဆိုပြီးတော့ global south လို့ခေါ်တယ်နိုင်ငံပေါင်း150ကျော်ရှိတယ်အဲ့ဒါကိုဦးစီးပြီးတော့เนาะ SCO တို့BRICS တို့အဲ့ဒါတွေနဲ့ तू ကပြန်တိုက်ဖို့လုပ်တာအဲ့မှာဒီ Asia ကဒီ ASEAN 10နိုင်ငံကို तू ကအခြေခံထားတယ်ဗျ ASEAN နဲ့ China တရုတ်နဲ့ပေါင်းပြီးတော့ RCEP လို့ခေါ်တယ်supply chain ကြီးတစ်ခုလုံးဖြစ်အောင်လုပ်တာအဲ့မှာမင်းအောင်နိုင်လို့ကံကောင်းနေတာအဲ့တော့ဗမာပြည်ကိုထုတ်ထားလို့မရဘူးဒီဟိုနေ့ထဲမှာပဲထည့်တာအခုဩဂုတ်လ31ရက်နေ့မှာလုံးမဲ့ SCO ဆိုတာရှိတယ်ရှန်ဟိုင်းပူးပေါင်းဆောင်ရွက်ရေးအဖွဲ့ဆိုတာလေအဲ့မှာမင်းအောင်နိုင်လာမယ်လို့ပြောတယ်အဲ့ဒါနိုင်ငံပေါင်း20ကျော်တောင်ပါတော့မယ်သူကအိန္ဒိယတို့ပါကစ္စတန်တို့လည်းဆွဲထည့်ထားတယ်အီရန်တို့ဘာတို့လည်းဆွဲထည့်ထားတယ်တကယ်တော့ဗျာအားလုံးစုပေါင်းပြီးတော့အမေရိကန်ရဲ့ဗိုလ်ကျလွှမ်းမိုးတာကိုပြန်တိုက်ဖို့ပေါ့နော်အမေရိကန်ကသူကယူကရိန်းကိစ္စသာရုရှားကိုတောင်ပြောမြောက်ပြောတာခင်ဗျဂါဇာကိစ္စကြီးဘယ်လောက်ရက်ဆက်လဲဟုတ်တယ်မလားအဲ့တော့အဲ့ဒီကမ္ဘာမတရားမှုတွေကိုပုံတရားမျှတတဲ့ကမ္ဘာအုပ်ချုပ်မှုစနစ်ရဖို့တရုတ်ကလုပ်တဲ့အခါမှာမင်းအောင်နိုင်ကံကောင်းနေတာပဲအဲ့တော့ခုနခင်ဗျားမေးတယ်ဒါတော်လှန်ရေးကိုဘယ်လောက်ထိခိုက်မလဲရုပ်တရက်ကြည့်လိုက်ရင်ခုနဟိုဆီယာတယောက်ဦးမြင့်ထွေးပြောတာလို့ပဲစိတ်အားရတော့ရုပ်တရက်ထိခိုက်သွားတာပေါ့ဒါပေမဲ့ကျမတို့တော်လှန်ရေးကိုခင်ဗျားစဉ်းစားကြည့်ဟိုချင်းနယ်ဇက်ကရဲဘော်တွေကတူမီနဲ့စားခဲ့တာဗျဝါပေးတဲ့လက်နဲ့စားတာမဟုတ်ဝါပေးပါတယ်မပေးဘူးမဟုတ်ဘူးเนาะကာလာတစ်ပိုင်းတော်တော်များများပေးတယ်ဝါဘလောက်ထောက်ခံလဲဆို132ခွန်အဲ့ဟိုနေ6ကမှဖြစ်တဲ့အချိန်မှာလောက်ကင်ကိုဟိုနေတွေတိုက်ပွဲတွေဖြစ်တဲ့အခါမှာအဲ့ရထွက်ပြေးလာတဲ့ကျမတို့ဗမာပြည်ကအလုတ်သမားတွေလက်လုတ်လက်စားတွေကိုလေဝါလေအိမ်တိုင်းကတကားဖွင့်ပြီးတော့ထမင်းချက်ကျွေးဘာကျွေးပြီးတော့တန်ရန်တို့ဘာတို့ဘက်ကကားတွေနဲ့လိုက်ပို့ရှာတာဝါအဲ့လိုကူညီခဲ့ဘူးတဲ့နော်ကျမတို့တော်လာရေးကိုဒါကြောင့်မလို့အခုသူတို့အခက်ခဲနဲ့သူတို့ပြောတဲ့အခါကျမတို့ကဘာမှကြောက်စရာမရှိဘူးဗျကျမတို့ຫນွေဦးတော်လှန်ရေးကသာ4-5နှစ်ရှိသေးတာတကယ်ဆက်အာဏာရှင်စနစ်ကိုကျမတို့တိုက်တာ260ကျော်ပြီလေဘယ်တော့မှများကျမတို့အရှုံးပေးခဲ့တယ်ခင်ဗျထောင်နဲ့ချီအသက်ခံရတော့အရှုံးမပေးဘူးခင်ဗျစဉ်းစားကြည့်ကျမတို့ဘာကပါကျမပြောပါဘူးလားရှစ်ဖွဲ့ကွဲသွားတာတောင်ကျမတို့ကြံခဲ့တဲ့လူတွေတယောက်မှအရှုံးမပေးဘူးကျမတို့အဲ့တော့ဘလောက်မှမကြံဘူးနော်ယာကနန်းတောင်မရှိဘူးကောင်းချီရှိတဲ့တက်ကြီးကဒီဘက်ကကျမတို့ထွက်ပြေးလာတော့ဘိုးကကောင်းဆောင်နဲ့ထွက်ပြေးလာတော့လူ100ပြည့်အောင်မရှိဘူးအဲ့ဒါကနေကျမတို့ဒီလိုပဲပြန်ပြီးစူးစမ်းခဲ့ကြတာပဲအခုຫນွေဦးတော်လှန်ရေးမှာကျမဘာကြောင့်မထိခိုက်ဘူးလို့ပြောလဲဆိုတော့ကျမတို့ဘာကပါပြောထားတဲ့လမ်းကြောင်း2ချောင်းရှိတယ်တစ်ခုကဘာလဲဆိုတော့ဒီစစ်တပ်ကိုလက်နက်ကင်တော်လှန်ရေးနဲ့မှနိုင်မယ်လို့ပြောခဲ့တာကျမတို့နိုင်အောင်မပြောနိုင်ခဲ့ဘူးเนาะကျမတို့တဖွဲ့တည်းပဲစွန့်ထွက်ပြီးကြံတဲ့လူတွေပါအောင်မလုပ်နိုင်အခုပြည်သူလူထုကဖက်စစ်စစ်တပ်အမြင့်ဖြတ်တယ်ဒါပြည်သူလူထုကသူ့အတူချလိုက်တဲ့ညီကုန်းချုပ်တယ်เนาะနောက်တစ်ခုကျမတို့ပြောခဲ့ပါဦးများပြီလူမျိုးကြီးတစ်မျိုးတည်းကလွတ်မြောက်လို့မဖြစ်ဘူးလူမျိုးစုတွေအားလုံးလွတ်မြောက်မှာဖြစ်မယ်လူမျိုးငယ်တွေလည်းတစ်မျိုးတည်းလွတ်မြောက်လို့မဖြစ်ဘူးအားလုံးတစ်ပြုံကြီးအတူတူလွတ်မြောက်မှာဖြစ်မယ်ဆိုတာကျမတို့ဘလောက်ပြောအခုပြည်သူလူထုကလက်ခံတယ်နော်ပြည်တွင်းကလူတွေကလည်းတိုင်းရင်းသားဒေသကလူတွေဒီတနိုင်တပိုင်လေးနဲ့ဘာဖြစ်လို့ဒီလောက်ဆက်ပြီးတော့တိုက်နေကြလဲဆိုတာသဘောပေါက်သွားပြီတိုင်းရင်းသားတွေကလည်းဟာဒီကောင်တွေကငါတို့တွေမဟုတ်ဘူးဗမာလူမျိုးတွေပုံမှာလည်းရက်ဆက်တာပဲဆိုပေါက်သွားပြီငါတို့ချင်းချင်းစီးအောင်မှာခမအေးဘိုးချုပ်ထွန်းမြတ်နိုင်ရဲ့ဟိုနေ့နေနားထောင်ကြည့်ပေါ့နော်အစောပိုင်းဆိုသူတို့လည်းအမျိုးသားရေးတွေပြင်းတယ်နောက်ပိုင်းကျတဖြည်းဖြည်းသဘောပေါက်လာတာပဲနောက်ပိုင်းပြောတာတွေဆိုတကယ်တနိုင်ငံလုံးကိုဖြန့်ကျက်ပြီးဘိုးချုပ်ကွန်မော်တို့ဘာတို့ပြောတာတွေကြည့်လေနောက်ပိုင်းကျသူတို့ခါကျမတို့ဗမာလူမျိုးတွေအတွက်ပါထည့်စဉ်းစားပြီးတော့ပြောလာတာဖြစ်တယ်ဒါတွေဟာຫນွေဦးတော်လှန်ရေးအောင်မြင်ချက်တွေဒါကြောင့်မို့မထိခိုက်နိုင်ဘူးခု MNDAA ကလာရှုကိုပြန်ပေးလိုက်ရတယ်မလားပြန်ပေးလိုက်ပေမဲ့သူရထားတဲ့လောက်ကိုင်ကိုဘာလို့သူတရားဝင်ရထားပြီးပြီလေစစ်တပ်ကဟိုတလောကလာဘုံကျတော့သူကဘယ်လိုခေါ်မလဲသူကန့်ကွက်လို့ရတယ်ငါတို့ဟိုတလောကသဘောတူထားတာတရားတွေနွင်းတို့ဟိုနေမပြူဘူးလို့ပြောထားတာပဲဆိုပြီးတော့တောင်ပြောလို့ရတယ်အခုခမမူဆယ်နားမှာလေMNDAA ရဲ့AA ရဲ့
နောက်တစ်ယောက်ကTNL ရဲ့သုံးဘွဲ့ပေါင်းပြီးတော့ဆေးရုံကြီးဆောက်ထားတာများအကြဘာဖြစ်လို့လဲဆိုတော့သူတို့မှာ CDM လောက်ထားပြီးပြေးလာတဲ့ဆရာဝန်တွေလည်းရှိတာ哦 TNL မှာမတွေ specialist တွေတောင်ရှိတယ်အဲ့ဒါတွေစုပေါင်းပြီးတော့ MNDA ကလည်းလာရှိုးကပြေးလာတဲ့ဆရာဝန်ကြီးတွေရှိတယ်ဆေးရုံကြီးဖွင့်ထားတာများအကြပြအဲ့တော့ကျမတို့အနေနဲ့ကြည့်ရမှာကတော်လှန်ရေးတရားဟာကျမတို့ထင်သလောက်ဖြစ်ချင်သလောက်မြန်မြန်ဆန်ဆန်တော့မဖြစ်နိုင်ဘူးเนาะအဲ့တော့ကာလတစ်ခုတော့ကြာနိုင်တယ်ဒါပေမဲ့ဒီတစ်ခေါက်လောက်မျောလင်းချက်ရှိတာမရှိဘူးเนาะအဲ့တော့ဖြစ်နိုင်ပါတယ်တော်လှန်ရေးဆိုတာအတက်အကျဘာညာရှိတာဒါပေမဲ့ကျမတို့ဘာမှစိတ်အားကြစရာလည်းမလိုဘူးလှုပ်ရှားရှိတာဆက်သွားဖို့ပဲတရုတ်ကလည်းသူ့ရဲ့မဟာဗျူဟာအရာသူလုံးမှာပဲလေဒါတရုတ်နဲ့ကျမတို့ဆိုတာနှစ်နိုင်ငံလူမျိုးနှစ်မျိုးဘလို့မှမတူနိုင်ဘူးကျမတို့ကကိုချီတော့ဘောကိုမရက်နိုင်သေးဘူးသူများကဖိအားပေးရင်အသားပဲခံရမှာပဲเนาะအဲ့တော့ဒီဝါတက်ကအရင်တော့အခုမပေးတော့ဘူးဆိုတော့အရင်တော့ပေးထားတယ်ဆိုတဲ့အဓိပ္ပာယ်ပေါ့မပေးတော့လဲဘာဖြစ်လဲကိုယ့်အကိုရှာကြရုံမရှိတော့တာပဲလေเนาะဒေါ်လာရေးဆိုတာကိုကအရှုံးမပေးသေးဘူးဘယ်တော့မှမရှုံးဘူးဗျကိုကအရှုံးပေးမှရှုံးတာဟုတ်ကဲ့ဆရာမကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျွန်တော်အမြင့်ထွေးဘက်ကိုကျွန်တော်ဆက်သွားလိုက်ခြင်းပါတယ်စောစောကဆရာမဆွေးနွေးသလိုဒါတော်လန်ရေးအတက်အကျအချိန်ခါတွေရှိမယ်ကိုချတောက်ပုံမှာကိုမရက်တည်နိုင်သေးရတော့တစ်ဖက်ကိုအားကိုးနေရတဲ့အချိန်မှာတော့အတိုင်းအတာတစ်ခုတည်းတော့တီးခံရမယ်ဆိုတဲ့အနေအထားမျိုးတွေဆရာမဆွေးနွေးသွားပါတယ်နောက်ပြီးတော့ဒီစစ်ကောင်းဆောင်မရောက်လှိုင်ကလည်းဆရာမဆွေးနွေးသွားသလိုဩဂတ်စ်လ31ရက်နေ့ကနေစက်တင်ဘာလ1ရက်နေ့ထိတရုတ်ကိုသွားဖို့ရှိတယ်အဓိကတဆင့်ပဲဒါစက်တင်ဘာလ3ရက်နေ့မှာကျင်းပမယ်ဒါတရုတ်ရဲ့စစ်ရေးပြအခမ်းအနားပေါ့နော်ဒါဒုတိယကမ္ဘာစစ်အောင်ပွဲအခမ်းအနားကိုလည်းစစ်ကောင်းဆောင်မရောက်လှိုင်ကဆက်ပြီးတက်မယ်အဲ့ဒီကိုတရုတ်သမ္မတရှီကျင်းပင်လည်းတက်ရောက်ဖို့ရှိတယ်လို့ကျွန်တော်သတင်းတွေရထားပါတယ်အဲ့တော့ဆိုတော့တေချာတာကတော့စစ်ကောင်းဆောင်မရောက်လှိုင်ဒီတရုတ်ကပြင်လာရင်တော့သူ့မှာသဘောတူညီချက်တွေစစ်ရေးအကူအညီတွေတရုတ်စီကနေရလာနိုင်မဲ့အနေထားကျွန်တော်တွေ့ရတာပေါ့နော်ဆိုတော့ထားပါအဲ့ဒါကဆိုတော့လောလောဆယ်မှာကဒီမြန်မာပြည်မှာစစ်ရေးနိုင်ငံရေးအကျက်အတေးတွေများစွာနဲ့ကြုံနေကြရတဲ့အခါကြတော့ဒီလိုစစ်ရေးနိုင်ငံရေးဖိအားတွေကြားတွေကကြုံနေရတဲ့စိန်ခေါ်ချက်တွေကိုဘယ်လိုကြော်လွှားကြမလဲအဲ့ဒီဟာနဲ့ပတ်သက်ပြီးဆရာဦးမြင့်ထွေးအနေနဲ့ဆွေးနွေးပေးစေချင်ပါတယ်တော်လိုင်းရေးအတက်အကျပဲပြောဒါမျိုးကြုံရမယ်ဆိုတာလဲအားလုံးသိတယ်နောက်တစ်ခုကတလုံးနဲ့အချုပ်ပြောရင်တော့နားလဲသဘောပေါက်မှုပဲဗျအားလုံးကလည်းဒါကိုသိနေတယ်အားလုံးကလည်းသိနေတယ်ပြည်သူကလည်းသိလာပြီပေါ့နော်စီလုံးညီညွတ်မှုမရှိတာတသွေးတတန်နဲ့မဖြစ်တာဟန်ချက်တနည်းအားဖြင့်ပြောနိုင်ငံရေးစီရေးရပြောမယ်ဆိုရင်တော်လိုင်းလုံနေတဲ့တောင်ပိုင်းမြောက်ပိုင်းအနောက်တောင်ပိုင်းကိစ္စရက်တွေကဟန်ချက်မညီဘူးဆိုတာလည်းလုံနေသူကိုယ်တိုင်လည်းနားလဲတယ်ပရိပိတ်သက်ဖြစ်တဲ့ပြည်သူကလည်းနားလဲတယ်ဟန်ချက်မညီတာကအဓိကပြဿနာတည်းရဖြစ်နေတယ်ဆိုတော့ဆာမဆွေးနွေးသူလိုပဲကျွန်တော်တို့လည်းဒီအတွင်းထဲမှာရှိတဲ့အတွက်တစ်ခါမှာစိတ်သက်ကြရတဲ့အခါတွေရှိတယ်ပေါ့နော်တော်လန်ရေးပြီးပါမလားအောင်ပါမလားဒီပုံစံတိုင်းဆိုရင်ဟုတ်ပါမလားဆိုတဲ့အတွေးတွေကျွန်တော်တို့လည်းအတွေးဖြစ်တာပေါ့ဒါပေမဲ့လက်သုံးချောင်းကစားခဲ့တယ်တူမီတွေထုတ်တယ်တလုံးတို့တွေကိုကျွန်တော်တို့ဘာသာကျွန်တော်တို့ကြံလုပ်တယ်လက်လုံမိုင်းတွေနဲ့လုပ်တယ်အခုချိန်ဆိုရင်လက်လုံမိုင်းဆိုတာတော့မိုင်းလောက်ပဲကြံခဲ့တော့မိုင်းတောင်မှတော်တော်အဆင့်မြင့်လာပြီးတော့တူမီဆိုရင်အလကားပေးလို့မရတော့5556တို့7.62ကြည်စံလေးတွေကိုထည့်ပြီးမှတရောင်ကြီးထည့်ပြရတဲ့တနံမျိုးဆိုရင်လကားပြီးလို့ကိုမရှိတော့ဘူး။ဘာလို့ automatic မောင်းပြန်တကယ်ချီမုံရေး rifle ကင်တဲ့အဆင့်ကိုရောက်သွားပြီ။ဒါအားလုံးလည်းကြားမှာပါပေါ့။စစ်ကြောင်းလူ100လောက်စစ်ခွေး100လောက်နဲ့ထွက်လာတဲ့စစ်ကြောင်းကိုလူ100လောက်ပါတဲ့စစ်ကြောင်းဆိုရင်အမြင့်ဖြတ်ဖြစ်ဖို့မခရင်တဲ့အခြေအနေရောက်သွားပြီ။ဒီလိုအခြေအနေကြတော့လေခါရကကြတော့ကျွန်တော်တို့ပြောသလိုပဲစိတ်ခွန်အားဖြစ်တယ်။နောက်ဘယ်သူပေးမပေးကိုယ့်ဘာသာကိုဆက်လုပ်ကြမယ်ဆိုတဲ့အတွေးနဲ့သွားသလိုဒီကာလမှာမအောင်မြင်စရာအကြောင်းမရှိတော့ဘူးလို့လည်းကျွန်တော်တို့မြင်တယ်ဒီနေရာမှာအချုပ်ဘလို့ဖြတ်ကျော်ကြမလဲလို့မြင်ဟန်ချက်ညီသွားနိုင်ဖို့လို့မြင်အဲ့တော့ဇက်ကတော့ပြောတယ်အကုန်တော်လွယ်ကြတယ်စီလုံးရေးပေါ့နော်စီယုံရေးကကျွန်တော်အစမှာပြောခဲ့သလိုပဲတဘာဝပေးတဲ့စစ်ကောင်းဆောင်လူထုကောင်းဆောင်ဒီတခွင်လုံးပေါ့စစ်ဒေသတခွင်လုံးစစ်ဒေသဆိုတာဒါအားလုံးကရှေ့တန်းစစ်မျက်နှာလို့ဥပဒေအရလည်းပြောနေသူလက်တွေ့အရလည်းရှင်းနှင်းစမျက်နှာဒါအဲ့တစ်ခုလုံးကိုတိုက်ချင်အောင်တတန်နဲ့ထွက်နေအောင်တိုက်ဖို့အတွက်ကျွန်တော်တို့တော်လန်ခေါင်းဆောင်တွေလူငယ်ခေါင်းဆောင်တွေများများလိုအပ်တာတော့တွေ့ရတယ်အဲ့တော့နိုင်ငံရေးအမြင်ကျယ်ပြန့်မှာနောက်စီရေးအရာပြောမယ်ဆိုစီကန်းတင်ဝဲတာဥဆောင်နိုင်ရှိတဲ့ခေါင်းဆောင်တွေဝေးထုတ်နိုင်မှု
လိုတယ်အဲ့တော့ဒါကတော့အဓိကကြတယ်လို့ကျွန်တော်မြင်တယ်ပေါ့အဲ့တော့ဒီခက်ခဲတွေကတော့ရှိနေမှာပဲကျွန်တော်တို့ကတော့ကျွန်တော်တို့လောက်ရတဲ့အလုပ်ကအခက်ခဲတွေကိုဖြေရှင်းရတဲ့အလုပ်လို့ကျွန်တော်တို့ခံယူထားတာတာယာမဖြစ်နိုင်ဘူးအခုလက်ရှိဒီနေ့မှာဆွေးနွေးကြတဲ့ပုံကိုယ်တွေရောအခြားဆွေးနွေးကြတဲ့ပုံကိုယ်တွေရောအကုန်လုံးကအခက်ခဲကိုဖြေရှင်းကြရတဲ့တာဝန်တွေဖြစ်ကြတယ်နော်အခက်ခဲကိုတာဝန်ယူဖြေရှင်းရမယ့်ပုံကိုယ်တွေကြီးပဲUNG တစ်ခုလုံးကလည်းအခက်ခဲကိုဖြေရှင်းဖို့အတွက်ပေးထားတဲ့အဖွဲ့အစည်းတစ်ခုပဲမြင်ပေးဖို့လိုတယ်အဲ့တော့အဲ့ခက်ခဲကဘာနဲ့ဖြေရှင်းမလဲဆိုခုနပြောတဲ့စီလုံးညီညွတ်မှုနားလဲသဘောပေါက်မှုဟန်ချက်ညီမှုတွေနဲ့ကျွန်တော်ဖြေရှင်းမှအောင်မြင်မယ်ဒါကြောင့်မို့လဲ KIO ကဗိုလ်ချုပ်ဘန်းမော်အချိန်ခိုင်လေးစီလုံးညီညွတ်ဖို့အားလုံးနဲ့သက်ဆိုင်နေဆိုတဲ့ motivation တစ်ခုလေးသူတင်ပြပေးသွားတာဖြစ်တယ်ပေါ့နော်ဆိုတော့ဒီနေရာမှာတခုတော့ကျွန်တော်တို့နည်းနည်းလေးပို့ပြီးမျှော်လင့်ချက်ရောင်ကြည်တန်းလာတာဒီလိုရှိရတောင်ပိုင်းမြောက်ပိုင်းအနောက်တောင်ပိုင်းပေါ့နော်နာမည်တွေတက်ပြောရင်လည်းဒါအားလုံးသိပါတယ်နောက်ဆုံးနေ့ AA KNU ပေါ့အားလုံးကတော့ဒီသဘောတရားအရာတော့ကြည်ညက်လာပြီဆိုတော့ကျွန်တော်တို့သိတယ်ဒီနေရာမှာစိုးစောဆရာမပြောနေတဲ့အချိန်မှာကျွန်တော်အတိပေးချင်တာလေးတစ်ခုရှိတယ်အဲ့ဒါတိုင်းရင်းသားလက်နက်ကင်မှန်တယ်မြစစ်တပ်နဲ့ဗမာနဲ့တစ်ချိန်တော့အကုန်တွဲမြင်တာဆရာမဟုတ်ဒီမှာဆရာမဆွေးနွေးပြီးလို့ရတယ်စစ်တပ်နဲ့ဗမာကိုတွဲမြင်တာဒါတစ်ချိန်တော့အခုစစ်တပ်ကတတ်ဗမာလူမျိုးကတတ်ဆိုခွဲမြင်တော့တော့တွေ့ရတယ်ဒီတွေ့လဲတော်တော်စိတ်ချမ်းသာရတယ်အရင်တော့ဆိုမင်းတို့ဗမာလူမျိုးကြီးတွေဆိုပြီးတော့စစ်တပ်လုပ်တဲ့မြောက်ဗမာလူမျိုးကလုပ်တယ်လို့ယူဆနေတဲ့ကာလာကနေဗမာလူမျိုးကတတ်ဖြစ်သွားပြီးတော့ဗမာလူငယ်တွေဆိုပြီးပိုးထင်ရှားတယ်ပေါ့နော်ဗမာလူမျိုးကတတ်အကျန်းဖက်တဲ့တတ်လို့ခွဲမြင်သွားပြီဖြစ်တယ်ဒါကကောင်းမွန်တဲ့စီလုံးညီညွတ်မှုနဲ့စီလုံးညီညွတ်မှုဖြစ်လာအောင်ကောင်းမွန်တဲ့ data အချက်လက်တစ်ခုဖြစ်လာပြီလို့ကျွန်တော်ဒီညမှာပြောချင်ပါတယ်ဒီအတွက်လည်းစောစောမရှိရှိရနဲ့ဆရာမပြောသလိုပဲကိုယ့်ဘာသာကိုဆက်လုပ်သွားကြရုံပေါ့ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်ကိုစိုးဝင်းဆိုကိုကျွန်တော်ဆက်ပြီးလှည့်ပေးခြင်းပါတယ်ဟုတ်ကဲ့အဲ့တော့ကိုစိုးဝင်းဆိုအနေနဲ့ရောကျွန်တော်တို့အခုအချိန်မှာဒီအားလုံးစုစည်းညီညာစွာနဲ့ဒီအခက်အခဲတွေကိုကြော်ဖြတ်နိုင်ကြပါလားဘလို့ထင်မြင်သုံးသပ်ပါလဲခင်ဗျရှေ့ကဆရာလေးဆွေးနွေးသွားတာလည်းကျွန်တော်သဘောတူပါတယ်ဗျဒီတိုင်းသားအင်အားစုခေါင်းဆောင်တွေကဒီနွေဦးဒေါ်လာရေးနဲ့အတူပေါ့ဗျာ state leader ကနေကျွန်တော်တို့ဒါ national level leader အဆင့်ထိတွေးခေါ်တာတွေတွေ့လာရတယ်ပြောဆိုတာတွေတွေ့လာရတယ်ဒါဟာကျွန်တော်တို့ဒေါ်လာရေးတွေကဒါတော်တော်လေးကျွန်တော်တို့တန်ဖိုးမဖြတ်နိုင်တဲ့အရာပါအဲ့လိုပဲကျွန်တော်တို့ဒီညာသူညာသားတွေအနေနဲ့ရတယ်ကိုယ့်နေရာကိုယ့်ဒေသကနေစပြုတ်ပြီးတော့အာဏာရှင်အမြင့်ဖြတ်ဖို့ဆိုတာကတော့ဒါကျွန်တော်တန်လေးထံကခိုင်မာပြီးသားဖြစ်တယ်ကျွန်တော်တို့ညာကပြည်သူတွေအညာကဒေါ်လာရေးသမားတွေအနေနဲ့ကတော့ဒေါ်လာရေးလောက်ကြတယ်ဒေါ်လာရေးမှာပါဝင်ကြတယ်ဆိုတာတော်တော်လေးကိုကျွန်တော်တို့ရှင်းလင်းတာကိုတွေ့ရတယ်ဗျ။ဘာလို့လဲဆိုတော့တော်တော်များများကျွန်တော်တို့ပြည်သူတွေကြားထဲမှာသွားတယ်လာတယ်စကားပြောကြည့်လို့ရှင်ကျန်တာဘာမှသူတို့မှာညှော်လင့်ချက်တွေနိုင်ငံရေးကျိုးစည်းဝါးတွေဘာမှသူတို့သိလည်းမသိဘူးစဉ်းလည်းမစဉ်းစားရင်းတို့အုပ်ချုပ်တာမလို့ကျင်တာကွာပြီးမှစိုက်ကနေရပဲရုပ်ရောင်းအောင်ဆိုတော့စိတ်ပိုင်းဖြတ်မှုတွေကိုတော်တော်များများတွေ့ရတယ်ပြီးတဲ့အခါကျတော့တော်တော်များများကျွန်တော်တို့ညာမှာဆိုတချို့ကတော့ပြောကြတယ်ပေါ့ဗျာဒါကြီးပြီးရင်အိမ်ပြန်ကျင်တယ်ပေါ့ကျွန်တော်ညာလူတွေကတော့ဒါကြီးပြီးရင်အိမ်ဆောက်ကျင်တယ်လို့ပြောကြတာပေါ့ဟုတ်တယ်ဆိုကျွန်တော်တို့မှာပြန်စရာအိမ်လည်းမရှိဘူးအိမ်လည်းပျောက်သွားပြီအိမ်မပြောနဲ့ရွာလုံးကျွတ်ပါပျောက်သွားပြီရွာပါမရှိတော့ဆိုတော့ကျွန်တော်တို့ဒေသကလူတွေကကြောက်ကဘာကိုခြေခံပြီးတော့ကျွန်တော်တို့ကဒါတိုက်နေကြပြောရမယ်ဆိုရင်ဒီဘလို့အကြောင်းတရားတွေအကြောင်းပါဒီဒေါ်လာကြီးကကျွန်တော်နောက်ဆုတ်လို့မရအောင်နောက်တလန်းဆုတ်တာနဲ့ကျွန်တော်တို့ကကြောက်ထဲကြဖို့ပဲရှိတော့တယ်ကျွန်တော်တို့မှာဘာမှတွေ့တာစရာလည်းမရှိဘူးဒါကကျွန်တော်တို့အနိုင်ယူပြီးတော့ဒါကျွန်တော်တို့ပြည်တော်စုတစ်တာတိဆောက်ဖို့ပဲဒီတန်လေးထံပဲရှိတယ်ဆိုတော့တော်တော်လေးကိုဒါကျွန်တော်ကတော့အားရပါတယ်ဘယ်လိုမျိုးဖိအားတွေဘယ်လိုစိန်ခေါ်မှုတွေအကြောင်းမှကျွန်တော်ဒေါ်လာရေးကတော့နောက်ပြန်လှည့်စရာနောက်ဆုတ်သွားစရာတော့မရှိနိုင်ဘူးလို့ယုံကြည်ပါတယ်ဗျဟုတ်ကဲ့ပါအဲ့တော့ကျွန်တော်နေကုန်းချုပ်ကျွန်တော်မေကွန်းတစ်ခုလောက်မေးပြီးတော့မှကျွန်တော်ဖြစ်ဆွဲအလှည့်ပေးတဲ့မေကွန်းပြီးရင်တော့ကျွန်တော်ဒီ season ကိုအဆုံးသတ်လိုက်ချင်ပါတယ်အဲ့တော့ဒီဆမဒေါက်တာလှကျော်စောဘက်ကနေကျွန်တော်ရင်ဆုံးစလိုက်ချင်ပါတယ်ဟုတ်ကဲ့ဆိုတော့ဒီ2020အခုဆိုရင်ဒါစစ်တပ်ကလည်းရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေတယ်ဒါနိုင်ငံရေးအပြောင်းလဲတွေကလည်းကြီးကြီးမားမားဖြစ်လာတော့မယ့်အခြေအနေမျိုးတွေကျွန်တော်တို့တွေ့မြင်နေရပါတယ်အဲ့တော့2026ရဲ့အခန်းကဏ္ဍကိုဆရာမဘယ်လိုရှုမြင်သုံးသပ်ပါလဲခင်ဗျာခုနကကျမတို့ဆွေးနွေးသွားတာကျမတို့ဘက်ကအခက်အခဲတွေပဲဟိုနေပြသွားတာနော်အဲ့တော့စစ်ကောင်စီဘက်ကလည်းအခုစစ်ကောင်ရှင်ပေါ့ဗျာသူ့ရဲ့အခက်အခဲမသေးဘူးဗျနော်
အဲ့တော့သူ့အခက်ခဲကအဓိကဘာဖြစ်မလဲအခုခင်ဗျာလောလောဆယ်သူတို့ထွက်ပေါက်ကစစ်မှုရန်ဥပဒေနဲ့ရိုးရိုးခဏတစ်ဖြုတ်ထွက်ပေါက်ရနိုင်တယ်နော်ဒါပေမဲ့သူတို့မဖြေရှင်းနိုင်တာစီးပွားရေးဗမာပြည်ရဲ့စီးပွားရေးကိုမဖြေရှင်းနိုင်အဲ့တော့ဒီစစ်တပ်ကိုဘာတွေပဲပုံပေးခုနခင်ဗျားပြောတယ် SCO ကပြန်သွားရင်လက်နက်တွေဘာကြီးပဲရပါခင်ဗျာလောက်ကင်မှာမိတဲ့လက်နက်ကလေအဲ့ MNDAA ကိုတိတ်ကျေးဇူးတင်မှုကောင်းတယ်နော်အများကြီးသူများကိုမျှပေးတာတချို့ဟာတွေကလေဟိုထင်းယူဆက်ကူတွေပတ်ထားတဲ့ထင်းယူဆက်ကူတွေတော့မခွာရသေးဘူးသူတို့အဲ့ MNDAA ကကိုကန်းကကျမတို့အရင်တုန်းကသိတဲ့အသည့်တွေပေါ့ဗျာသူတို့ပြောဘူးလားတကယ်လို့များတဲ့အဲ့လက်နက်နဲ့ပြန်တက်ရင်တောင်မှနော်အဲ့လက်နက်တွေအားလုံးနဲ့ပြန်တက်ရင်တောင်မှတဲ့ငါတို့နိုင်တောင်မှတော်တော်ပေးစားမှာအဲ့ဟိုနေ့တွေတောင်မှလေမဖွင့်ရသေးဘူးဗျအဲ့ဘာလဲထင်းယူဟိုဘယ်လိုကောမလဲထင်းယူစီနဲ့ဆက်ကူတွေပေါ့စီစိန်ဆက်ကူတွေနဲ့ပတ်ထားတာအဲ့တော့သူတို့ကဘာလုပ်ရလဲဆိုတော့အဲ့ကိုးကန်တက်မှုတွေကလည်းဒီဟာတွေမြင်အောင်မမြင်ဘူးအဲ့တော့သူတို့ရှင်မှာလက်နက်ချပြီးတုံမန်းပစ်သိမ်းထားတဲ့လူတွေတဲကတက်ကြက်ကြီးတို့ဘာလို့ပေါ့ဗျာလက်နက်တွေအဲ့ဒီလူတွေနဲ့ပြန်ပြီးသင်တန်းပေးရတာသူတို့မမြင်ဘူးလို့သူတို့မဖြစ်တတ်လို့အဲ့တော့ကျွန်မပြောချင်တာကသူတို့မှာဘလောက်ကောင်းတဲ့လက်နက်တွေပဲရှိအခုခင်ဗျားစဉ်းစားကြည့်6လတစ်နှစ်ပေးထားတဲ့သင်တန်း4-5လလေးပေးထားတဲ့သင်တန်းနဲ့ဒီကလေးတွေကိုသေမသေးစေတော့လို့ပြောနေရတာလေဒါတော့ကုန်းဘက်ကခင်ဗျားဟို KNU ဘက်မှာလူ100နဲ့ချီတက်တာဘယ်နှစ်ရက်လဲဘယ်နှစ်နာရီမှသွားလို့မနေ့ကတည်းကကျွန်မတွေ့လိုက်သေးတယ်သူတို့အာရှသားမကြီးကိုပြန်ဖွင့်မို့တဲ့ဟိုနင်းထွက်လိုက်တာလမ်းနဲ့ပြန်ဟိုနင်းပြုတ်သွားတာပဲလေခင်ဗျာနောက်ပြီးတက်ကလေတော်တော်ကိုမတူတော့တာဟိုလုံးကကျမတို့မဆလာတက်ကိုတိုက်ဖူးတယ်ဗျမဆလာတိုင်းနဲ့တခြားစီမဆလာတက်ကကျမတို့မိတဲ့သုံးပန်းတွေပါတယ်ကျမတို့အများကြီးစကားပြောဘူးတယ်အခုလူတွေနဲ့တခြားစီသူတို့ပြောတာမှန်ကောင်းမှန်နိုင်တယ်ဆေးတွေဝါးတွေသုံးတယ်အဲ့တော့ကျမပြောချင်တာကနော်ခမရ26မဟုတ်ဘူးဘယ်နှစ်ခုနှစ်ကိုမျှော်ဒီရွေးကောက်ပွဲဘာကြီးပဲဖြစ်ဒီစစ်ကောင်စီကတော့ကျမပြောဘူးပေါင်းလဲများပြီတရုတ်တို့ရုရှားတို့မပြောနဲ့ကြားမင်းဆင်းကြတော့မရနိုင်ဘူး။ तू မဖြေရှင်းနိုင်တာဗမာပြည်ရဲ့အဲ့ဒီစီးပွားရေးကိစ္စပါလေတပြုံကြီးရှိတယ်ဗျ။မဆလာကလေးကတင်ထားခဲ့တဲ့အကျွေးတွေဒါတွေအားလုံးကိုတဖြည်းဖြည်း तू ပြန်ဖြေဖြောက်ဖို့ဆိုတာမလွယ်ဘူး။ဒါကြောင့်မလို့2026မှာလည်းကျမတို့တိုက်ပွဲတွေဆက်ရှိမယ်။ခုနဟိုဆရာဟိုစိုးဝင်းရွှေပြောသလိုပဲကျမတို့မှာဆုံးဖြုံးစရာဆိုလို့ဘာမှမရှိဘူး။ဒီနှောင်ရိုးပဲရှိတာလေကျမတို့ရမှာကအင်မတန်ตายရတဲ့လှပတဲ့ကဘာကြီးကိုရမှာဗမာပြည်ကြီးကိုရမှာဒါကြောင့်မလို့ကျမတို့ကိုယ့်ဟာကိုယ်ဆက်ပြီးတော့ဟိုအားလျှော့စရာကိုမလိုဟိုမဆလာတို့တော့ထွက်ပေါက်တွေရှိတယ်ဗျဥမာ social လမ်းစဉ်ပေါ့ဗျာလက်ဝဲသမားတွေပါတယ်တော်တော်ဟိုနည်းပြုတ်နိုင်တယ်နော်နောက်ပြီးတော့နိုင်ငံတကာကဝိုင်းပြီးကူညီတာရှိတယ်နောက်ဝတ္တနာဖာတော့သူတို့ကရေနံတွေတွေ့ဘာတွေတွေ့နေနော်တော်တော်ချမ်းသာလိုက်နိုင်သေးတယ်ပြီးတော့သူကတိုင်းမှုတွေကိုလှုပ်ချင်တာလို့စီးပွားရေးလို့အပြစ်ခတ်ရသေးကျမတို့ဘက်ကပါကြီးပြိုသွားတာဒီလိုထွက်ပေါက်တွေရှိတယ်အခုသူ့မှာအဲ့လိုထွက်ပေါက်မရှိဘူးဒါကြောင့်မလို့2026တို့ဘာတို့ကကျမတို့ခုနဟိုဆရာကြီးပြောသလိုပဲအင်မတန်ညွတ်နဲ့ညီညွတ်ဖို့ဆိုတာလည်းနည်းနည်းခက်တယ်ဆရာတို့ရဲ့ကျမတို့လည်းအများကြီးစူးစမ်းတယ်မလွယ်ဘူးဒါပေမဲ့အားလုံးဟာဒီစစ်ကောင်စီကိုမရှိဖက်စစ်စစ်တပ်အမြင့်ဖြတ်ဆိုတဲ့ဟိုနဲ့အောက်မှာဒီစစ်အာဏာရှင်စနစ်ကိုဝိုင်းပြီးတနိုင်တစ်ပိုင်ဝိုင်းတိုက်ကြမယ်ဆိုရင်တိတ်ပူစရာမရှိဘူးထင်တယ်ကျမအမြင်ပေါ့နော်မြေပြင်ကလုံနေရတဲ့ရဲဘော်တွေကတော့ကျမတွေပုံသိမယ်ထင်တယ်ကျမကသဘောတရားအရာပဲပြောနိုင်တာဖြစ်တာအောင်နော်ကျမတို့ကသမိုင်းရဲ့အမှန်တရားဘက်ကရပ်နေကြတဲ့လူတွေသမိုင်းရဲ့အမှန်တရားဆိုတာဘာလဲဆိုတော့ပြည်သူလူထုကြီးတရားလုံးကမိမိရဲ့တိုးတက်ရာတိုးတက်ကြောင်းမိမိရဲ့လွတ်မြောက်ကြောင်းကိုရှာဖွေတဲ့လမ်းအဲ့လမ်းပေါ်မှာကျမတို့ကရပ်နေတာအဲ့တော့ဒီဟာသမိုင်းရည်စည်းကြောင်းကြီးတန်းကျမတို့သွားနေတာကျမတို့ကတော့မုတ်ချတနေ့နိုင်မှာပဲနော်အဲ့ဒါကိုတော့ကျမပြတ်သားယုံကြည်ပါတယ်ဒါတော့ပါပဲဟုတ်ကဲ့ပါကျွန်တော်ကိုစိုးဝင်းဆွေကိုကျွန်တော်ဆက်ပြီးလှည့်ပေးခြင်းပါတယ်အဲ့တော့ကိုစိုးဝင်းဆွေအနေနဲ့ဗာများဖြစ်ဆွဆွနေချင်တာမျိုးရှိပါမလဲခင်ဗျာဟုတ်ကဲ့ပါဒီ2025ကတော့ Champions City အနေနဲ့ကသူ့ရဲ့နိုင်ငံရေးထွက်ပေါက်လို့ပြောနေကြတာပေါ့ဗျာကျွန်တော်လည်းခုနကမြင်တယ်လို့ပါပဲထွက်ပေါက်ဆိုတာဘာထွက်ပေါက်ကိုပြောတာလဲပေါ့ဘယ်လိုထွက်ပေါက်ကိုပြောတာလဲတကယ်ကိုအပိတ်ကြီးစီကိုပဲသွားနေတယ်ဒုံရင်းကိုပဲသွားနေတယ်ကျွန်တော်ကတော့ဒီလိုပဲမြင်ပါဘာလို့လဲဆိုတော့ကျွန်တော်တို့ဒီ88ကာလအရေးတော်ဝန်တော်ကဆိုရင်အဲ့နှုန်းကအာနာသိန်းဒီအချမ်းဘက်
စစ်ကောင်းဆောင်တွေကတော့တကပိတ်ကနေဈေးကွက်စီးပွားရေးစနစ်ကိုဒါပြောင်းကျင်သုံးမယ်ဆိုတာမျိုးပြောခဲ့တာရှိတယ်။နောက်ကျွန်တော်တို့ဒီပါတီစုံဒီမိုကရေစီကဝယ်ကျင်းပပေးမယ်ပညာစသည်ဖြင့်ဒါကမှကျွန်တော်တို့ထွက်ပေါက်လို့မြင်မယ်ဆိုမြင်လို့ရသေးတယ်ပေါ့ဗျာ။အခုက2025မှာစစ်တပ်ကရွေးကောက်ပွဲလုပ်မယ်။ရွေးကောက်ပွဲကနေတက်လာတဲ့စစ်တပ်အလို့ကြရုပ်သေးအစိုးရကလည်းဘာလုပ်နိုင်မှာလဲပေါ့။ဆိုတော့အခုစစ်ကော်မရှင်ထက်ထူးခြားပြီးသူကတိုင်းပြည်ကိုတည်ငြိမ်အေးချမ်းအောင်စီးပွားရေးဖွံ့ဖြိုးတိုးတက်အောင်ဘာတွေလုပ်နိုင်မှာလဲပေါ့အဲ့တော့ဘာမှလုပ်နိုင်မှာမဟုတ်ဘူးနိုင်ငံတော်ကလာတာပေးရတဲ့အုပ်စုတစုပိုလာတာပဲရှိမယ်ဗျာဒါဆိုတော့ဒုံရင်းကဒုံရင်းပဲဒါသူတို့ဘက်ကတော့စီးရေးနိုင်ငံရေးရဘာမှကျွန်တော်တို့ဒါထူးခြားတဲ့ view ဟာတွေနဲ့ပြည်သူလူထုကိုချပြနိုင်တာမရှိဘူးဒါကြောင့်မို့ကျွန်တော်ပြည်သူတွေမျက်စိမလဲဖို့ပဲပေါ့ဗျာအဲ့တော့ရွေးကောက်ပွဲလှုပ်လိုက်တယ်ရွေးကောက်ပွဲလှုပ်လိုက်လို့မဲပေးလို့အကြက်တဲကြားထဲမှာcrisis ကြားထဲမှာကိုရတာရောက်သွားတာပဲအဖက်တင်ပဲပြည်သူတွေရဲ့ဘဝကတော့ဒီတိုင်းပဲတော်လိုင်းရေးမပြီးဆုံးမချင်းကတော့ပြေးမြဲရှောင်မြဲပုံသင်းတုံးတွေကြီးမြင့်သမြဲပေါ့ဗျာဒီဒုက္ခကတော့ကြုံနေရမှာပဲပေါ့အဲကြောင့်ကျွန်တော်တို့ကတော့စစ်ကောင်စီအမြင့်ဖြတ်ပြီးအနိုင်တိုက်ရုံမှတပါအခြားနည်းလမ်းမရှိဘူးပေါ့ဗျာဒါမှသာတင်ကျွန်တော်တို့လိုချင်တဲ့ဒါကျွန်တော်တို့ရဲ့အိမ်မက်တွေအကောင့်တွေပေါ်ခွင့်ရမှာပေါ့ဒါကိုပဲကျွန်တော်တို့ဆွေးနွေးမြဲလက်ခံထားပါလို့ဗျာဟုတ်ကဲ့ပါဟုတ်ကဲ့ဆိုတော့ဆရာမြင့်ထွေအနေနဲ့ရောဗာများဖြစ်ဆွဲဆွေးနွေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရင်ကဆွေးနွေးခဲ့သလိုပဲကျွန်တော်တို့ဟန်ကျဲညီဖို့တော့လိုပြီဒါပေမဲ့ခုလက်ရှိတော်လန်ခေါင်းဆောင်တွေအကုန်လုံးကလည်းဒီဟန်ကျဲညီရမယ်ဆိုတာသဘောတရားကြည်ညက်သွားပြီပေါ့နော်အဲ့တော့စောစောကကျွန်တော်ပြောသလိုပဲမြေပြင်မှာတင်းဝတ်ကောင်းဖို့လိုတယ်ဆိုတာကိုတော်တော်များများလက်ခံတယ်အဲ့တော့တင်းဝတ်ကောင်းဖို့အတွက်မလုပ်ကြတော့လို့ပြောစုဖွဲ့မှုတွေပြန်လုပ်ကြတယ်စုဖွဲ့မှုတွေပြန်လုပ်တယ်အဲ့တော့ဒီချီစုဖွဲ့မှုတာမှန်မှန်ကန်ကန်လုပ်ပြီးတော့စီးလုံးနဲ့လုပ်နိုင်မယ်ဆိုရင်ကျွန်တော်တို့မအောင်မြင်စရာအကြောင်းတော့မရှိဘူးပေါ့သုံးချောင်းနဲ့ထားခဲ့တယ်ကျွန်တော်တို့ကအရင်တော့စစ်ကြောင်းထွက်ပြီးဆိုရင်ကျွန်တော်တို့ကရရနီလန်းနဲ့ပြေးကြလှကြကုန်ရှောင်တင်းကြရတယ်စစ်ကြောင်းဆိုရင်လည်းဒါဒီမြို့နယ်တွေကျွန်တော်တို့ unit စကိုင်းအညာဒေသရဲ့မြို့နယ်တွေဆိုရင်ဒါစစ်ကြောင်းဆိုရင်မြို့နယ်မိုင်30กว่าမိုင်40အကွာအထိစစ်ကြောင်းထိုးကြပါတော့တခြားတကယ် main point နဲ့မိုင်40အကွာအထိ30အကွာအထိလာတာ3မိုင်အကွာတော့မှကောင်းကောင်းမထွက်နိုင်တဲ့အခြေအနေရောက်နေပြီဒါကတစ်ချက်ပေါ့နော်နောက်တစ်ချက်ကစောစောဆရာတို့ပြောသလိုခုစိုးပြောသလိုပဲကျွန်တော်တို့မှာပဲအခက်အခဲရှိတာမို့စစ်ကောင်စီမှာလည်းအခက်အခဲအများကြီးပဲအဲ့တော့တော်သူနာဆာခါကနေပြီးတော့စစ်တပ်ကအုပ်ချုပ်ပါတယ်လို့တိတိကျကျစီမံအုပ်ချုပ်နေရာကနေပြီးတော့သူ့ရဲ့ရုပ်သေးအစိုးရတွေပုံအစိုးရတွေနဲ့လာမဲ့အစိုးရကလည်းခုနကစိုးဝင်းရွှေဆွေးနွေးသလိုပဲဘာမှလုပ်နိုင်မှာလဲပေါ့အဲ့တော့ဘာမှလည်းမထူးအဲ့တော့နာဆာခါတော့မှတစ်ချက်လို့အာဏာတွေနဲ့မို့ဘတ်ဂျက်ကိုဒါပထမနှစ်ကတော့ထုတ်ပြန်ကြေညာတယ်ဒါအလုံးအထိပေါ့စစ်သုံးစိတ်ကိုထုတ်ပြန်ကြေနောက်ကနှစ်ကစပြီးဘာသုံးမှမသိတော့မထုတ်ပြန်ပြောချင်တာကသူ့မှာလုတ်ပိုင်ခွင့်အရာဘာမဆိုလုံးလို့ရတဲ့အချိန်ကာလတုန်းကတောင်မှစစ်ကိုနိုင်အောင်မလုပ်နိုင်သေးတာနောက်တက်လာမဲ့ရုပ်သေးအစိုးရတာမန်အယက်သားအစိုးရရဲ့ SOP နဲ့ procedure ချမှာပိတ်မိနေမဲ့တာမန်ရုပ်သေးအဖွဲ့တစ်ဖွဲ့ကဘာလို့ပို့ပြီးမလုပ်နိုင်ဘူးလို့ကျွန်တော်ခုနကစိုးဝင်းရွှေပြောတာလဲကျွန်တော်လက်ခံထားတယ်ဒါလည်းဖြစ်နိုင်တယ်ဆိုရင်အဲ့တော့ကျွန်တော်တို့လုပ်ရမယ့်အလုပ်ကတော့စောစောကျွန်တော်တို့ဆွေးနွေးသလိုပဲစီလုံးဖို့ပဲဖြစ်တယ်ဒါပေမဲ့ခက်တယ်ဆိုတာလဲကျွန်တော်တို့နားလဲတယ်အပေးယူတွေမျှဖို့ခုနပြော COC တည်ဆောက်နိုင်ဖို့နဲ့စောစောကျွန်တော်ပြောသလိုတကွဲတပြားစီကြိုက်တဲ့နေရာကနေထပြီးတော့မိုင်းဆွဲပြီးတော့တိုက်ချင်တယ်လို့တိုက်နေတဲ့ကာလကျွန်တော်တို့ဘယ်လောက်ထိရုပ်ပြက်ဆင်းပြက်ထိဖြတ်တန်းခဲ့ရတော့လို့ပြောရင်ဒီဘက်ကတစ်ဖက်ကဝစ်နေတာဟိုဘက်တစ်ချမ်းကထပစ်တယ်ပြီးရင်ဟိုဘက်တစ်ချမ်းကသူတို့ရှိတာပဲအဘက်ကပေါက်ကတော့သူတို့အခြားတစ်ဖွဲ့ကကာလိုက်မယ်ဆိုပြီးဒီဘက်ပေါက်ကနေလုံအောင်ပိတ်ပြီးတော့နေတယ်တစ်ဖက်ဖွဲ့ကထွက်ပြေးတယ်နောက်ဆုတ်သွားတယ်ဒီလိုအချိန်ကြီးမျိုးကနေပြီးမှဘဲတောင်မှညံတောင်မှထွက်ပေါက်ပိတ်ပေါက်တွေနဲ့အကုန်စစ်ကစားနိုင်တဲ့အချိန်ရောက်သွားပါပြီကျွန်တော်တို့ပြည်သူလူထုပို့ပြီးတော့အားပေးဖို့လိုတယ်ဒီတချီထက်ပြီးတော့ရုံးပေးဖို့လိုတယ်လို့ကျွန်တော်တို့ဒေါ်လာရင်းတက်ဖွဲ့တွေရောကျွန်တော်တို့ရဲ့တာဝန်ရှိပုဂ္ဂိုလ်တွေအကုန်လုံးရောဟန်ချက်ညီညီစီလုံးလုံးနိုင်မှုပဲမျော်လင့်နေဆိုရင်ပိုကောင်းလာမယ်ဆိုရင်မအောင်မင်းစားအကြောင်းမရှိဘူးလို့ကျွန်တော်ဖြစ်စစ်ချင်ပါတယ်ဗျဟုတ်ကဲ့ပါကျွန်တော်တို့ရဲ့ချစ်တော်ညမြေစကဝါအစီအစဉ်ကိုပါဝင်ဆွေးနွေးကြတဲ့ဟလာဆရာမြင့်ထွေးကိုစိုးဝင်းဆွေဆရာမဒေါက်တာလှကျော်စောကျေးဇူးအထူးတင်ပါတယ်ခင်ဗျာရီမန်းချက်တွေလည်းအမြဲဆုံးအောင်မြင်ကြပါစေခင်ဗျာဟုတ်ကဲ့ကျေးဇူးပါကျွန်မတို့လည်းကျေးဇူးတင်ပါတယ်အားလုံးကိုနှုတ်ဆက်တယ်နော်ဟုတ်ကဲ့ဆရာမကျေးဇူးပါရမီဇီမာရဲ့ချစ်တော်ညမြေစကဝါအစီအစဉ်ကိုကြည့်ရှုနားဆင်ခဲ့ကြတာဖြစ်ပါတယ်ဒီနေ့ဆွေးနွေးတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့လူကြီးမင်းတို့ရဲ့
ထင်မြင်ယူဆချက်အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ထင်မြင်ယူဆချက်တွေကိုအောက်က comment တွေမှာဝင်ရောက်မှတ်ချက်ပေးဆွေးနွေးနိုင်ပါတယ်နောက်အစီအစဉ်တွေမှာပြန်ဆုံပါမယ်ကျွန်တော်နောင်ပါခင်ဗျာ